အလေခေလို့ခေါ်တဲ့80တထောင်လောက်ဘိုင်းကိုရောက်လာတဲ့အခါမှာခရိယန်အသင်းတော်ကအရန်ချမ်းသာလာတယ်အသင်းတော်စပေါ်တော့ရောဆင်းရဲသားတွေကြီးပဲဒါမဲ့အလေခေရောက်လာတော့အသင်းတော်အရန်ချမ်းသာလာတဲ့အခါမှာတဲ့ဘစ်ရှော့ကြီးနော်ဘုန်းကြီးတပါးကအသင်းတော်ရဲ့ဘန္တာတိုက်တဲ့ကိုကြီးလိုက်တဲ့အခါရွှေတွေငွေတွေအများကြီးအဲ့ဒါတွေကိုသူကဒီငွေတွေရွှေတွေကိုကန်ပြီးတော့သူ့ဘေးမှာရှိတဲ့တခြားဘစ်ရှော
ဆင်းရဲတဲ့ရှင်ပေတျုလို့ငါတို့ပြောစရာမလိုတော့ဘူးအားလုံးမမိလိမ့်မယ်ရှင်ပေတျုကပြောခဲ့တယ်ရွှေငွေကျွန်ုပ်နိုင်မရှိအဲ့ဒါကြောင့်နဲ့အတင်းတော်အခုဆိုရင်ရွှေငွေမရှိဆိုတာပြောစရာမလိုတော့ဘူးဆိုပြီးသူအဲ့ဒီပတ်စံလေးရွှေငွေတွေကိုကန်ပြီးပြောနေရဲ့အချိန်မှာသူ့ဘေးနာကဖုန်းတော်ကြီးတပါးပါပြောလဲဆိုတော့ဟုတ်တယ်တဲ့ငါတို့ကလေတဲ့ရှင်ပေတျုတနာစရာကောင်းတဲ့ပေတျုလို့ ชวนงวยไม่ใช่สรว่าเราเปล่าเสียไม่รู้หรอกเอดิโลเวอะคูเปติวโลงเราอ่ะเยชูนามะเนี่ยถ่าไปแล้วลั้นหลอโลอะคูเราไม่เปล่าနိုင်หรอกอะเทพยาบาเลยสรอะเต็นออกมาชวนงวยรอดศีลาเดตะโกไม่ศีลาหรอก ကျွန်တော်တို့မြန်မာပြည်ကနေပြီးဩစတြေးလျရောက်လာတဲ့အခါအိမ်ပိုင်နေကားပိုင်နေဖြစ်လာတယ်ကျွန်တော်တို့မှာပိုင်ဆိုင်မှုတွေရှိလာတယ်ဒါပေမဲ့ကျွန်တော်တို့မှာချစ်ခြင်းမေတ္တာရှိသေးရဲ့လားဆိုတာကိုကျွန်တော်တို့ပြန်ပြီးစဉ်းစားကြည့်ဖို့ရှိပါတယ်ကျွန်တော်ငွေရှိရင်တကိုးရှိတယ်လို့ထင်တယ်ပညာရှိရင်တကိုးရှိတယ်လို့ထင်တယ်ဒါမဲ့စစ်မှန်တဲ့တကိုးကချစ်ခြင်းမေတ္တာဖြစ်တယ်ဆိုတော့ဒ
mietta pamya punja basi. A pendebem a pam point pie, noga balai lame. A point pie, a tea tea lama pite. Erogenero attenodi, mietta pamya punye. Tamadiane and ye. Tadana a teamia tea nine or attenopia basi. General Alon Hamita Zuri Pit Alon Ujida Kamale, the Gabe, Pioshinzia Gone and Lekana, Pitted with Jesus or Chimone, no General Chittesia Jonah Matiganesu, eh? Mitazu Puago, Yoshi Puare, eight with Jesus or Chimones as she was. Soro Mitazu Sura, solid family, solid Sura, chilled. Chillet mitazu pipo ye chile. A cochon or go mitazu cochon ropian senzayao. Pin dutia sema, ateno mitazu so general senzayao. General mitazu, mitazu ro pipare. Mitazu so a tapia, mi ba ye, tahatami ye, palotale, suta, suta. Our early solid family, not in a tiga arpage and a usaro, the gay. Chillete mitazu. So chenaro mitazu at get chillete mitazu pietala. Pin chenaro atenua to get chillete mitazu. Pong the dango sound in the last rally would dig an eight. Senza would pit. Hello, Senzare kama, Zagali, don't loan it, no? Mitazu soro. Stay together. Suzimu. Dutia Zagalongaro. Stick together. Suekamu. Tatia Zagalongaro. Strong together. Sway song mu, I say, I don't know, General Piotia, English, you know, man. Hobby, Bama Lupio, man. And I eat chiba. Okay, but I'm not a good general since I'm a Susie mu, stay together. Salantea, don't send a toma, papio de lay. Like so, Nigo Rodi, Tabo to lay. Bomb for Jadi Yama Alon Gombe Jansa Pure Kabau Piatkin Panzeno Alon Gone Gone Piatkin Piobi and Noma Kabajima both subbido Pitiari Ponola Dama Piatkin Kabaji Ujila de Kajat Chonia Lima Batu Lissu New Goria Tabo to be Bounty Anya Lu Pia Gone Lutamare So Disalantia Tonga Betting Masuja Lissu Yerushin Muma
အိမ်တော်ဦးစီးတွေတွားပြီးတော့ဘုရားသခင်ဝတ်ပြုကိုယ်ရဲ့ဘုတ်အတွက်အနေနဲ့အရကလာပြီးတော့ဆုတ်တဲ့အချိန်မှာအဲ့ဒီကြံပိုက်ကိုသူတို့ဆိုကြဟောယေရုရှလင်မြို့မှာတခါအရကလာတဲ့နော်အိမ်တော်ဦးစီးတွေဆုတ်ပြီးတော့ဘုရားသခင်နှုတ်ကပတ်တော်ခံယူကိုရောက်လာတဲ့ခါကျတော့ဘာနဲ့တူလဲဆိုရင်ねဟေယုံမုံတောင်ပေါ်မှာနှင်းချပြီးတော့အရန်လှသွားလှပသွားတယ်လို့ပေါ့နော်ကျွန်တော်တို့ပူတာဦးပဲသွား
Mambune, Genoro Teno Mapuda or Midazuri Shire, Eri Midazuri Ga, Genorugo, Buddha Ogo, the Nijan, Kopi Mapchapal, Aid with Jesu or Chimane. No? Ah, look, goes in a good talk with Jessetajava. So, a debega, Eri Ninja Town, Yansla Padalu. Jerusalem, you chill at the Kajaro, Nigo Monwari, Midan at the Kara, so young be Yawa at Kata, Piazza can shame a yant in the Yapate, so a day bego, pure jam chipa. Okay, hello, Kuchinoro Edilu, chill at the car. MBC is a general Ateno, chill at the Kajaro. Number dip, Nigo Monwari pite. Number nip, say the body to jar. Number don't darry Macau. สู้ซีนี่เลยสออะไรแต่อีเจี๊ยตะเคียนชั่วเยรูซาเล็มမြို့อยู่จีบีเนาะကျွန်တော်မေးပါစေတခင်ရှုကเยรูซาเล็มမြို့อยู่จีပြီးတော့1နဲ့တလား1တာတလား1နဲ့တခင်ရှုကကျွန်တော်တို့မိသားစုကိုကြည်ပြီးတော့1နဲ့နေမလား1တာနေမလား Jesus was feeling so sad when he gazed to the city of Jerusalem. Bapiru the King Yeshua one day ni dale. Eh, tu pio le saka the King Yeshua. Ngale le menu go le cemaji a cekli di go. No, cenoro ne mani ke lu le ti le cemaji a cekli di go balu dale. Kare susi bitu atang awma outhalu. အဲ့ဒီလိုမျိုးတဲ့ငါအသင်တို့ကိုစုစည်းစေခြင်းနဲ့ဒါပေမဲ့အသင်တို့ကတဲ့ကိုယ်ွယ်မှုတွေကလည်းတယောက်တစ်ပေါက်တွေဖြစ်ကုန်ပြီမိတ္တဟာယလည်းမရှိကြတော့ဘူးစိတ်နှလုံးတွေလည်းမငြိမ်ညွတ်တော့ဘူးဆိုသခင်ယေရှုအယံဝမ်းနေပါလေဒါကြောင့်ကျွန်တော်တို့မိသားစုယေရှုကြည့်ပြီးဝမ်းနေပါစေနဲ့ကျွန်တော်တို့အသင်တို့ကိုယေရှုကြည့်ပြီးဝမ်းနေပါစေနဲ့ဟုတ်ပြီအဲ့တော့ကျွန်တော်တို့စုစည်းမှ
along the bare. Ain't no jaromes when chit to the dion at the out, no. A dig up your cigar, a doo-doo, nature, eh? A doo-doo nature, eh? Edaha, meet us, so ye, a sap yola, lekana, pit. Okay, that's so ye, general, a cootilo, stay together, pianai, bo, a duet, no tap, cigar, the long general, tapiba. Edaro, see together, a doo-doo, miena, doo-doo, miena, a doo-doo, chica. ကျွန်တော်နေကြာပန်းကင်းကြီးပေးနာနေဖြတ်သွားမယ်ဆိုလို့ရှိရင်နေကြာပန်းနေအားလုံးကဘယ်ဘက်ကိုလှည့်ထားလဲနေဘက်ကိုလှည့်ထားတယ်ညကြတော့ညနေနေဝင်သွားပြီနေလဲပျောက်သွားနေကြာပန်းနေပုံစံဘယ်လိုဖြစ်သွားလဲဟမ်ဟာတရားအရှိကြီးဟောတဲ့ဆရာရဲ့ပရိသတ်တွေလို့ဖြစ်သွားတယ် တော်မယ်မနဲ့မိုးလင်းတဲ့ခါကျမှဖြစ်ပြန်လဲအဲ့လိုနေကြာပန်းနေအကုန်လုံးကနေဘက်ကိုလှည့်တယ်လို့ကျွန်တော်တို့တယောက်စီကလည်းဖျားသခင်ကိုတေးသေးချာချာမြင်တတ်ဖို့အရေးကြီးတယ်ဥပမာတစ်ခုဣသရေလလူမျိုးတွေတောလမ်းမှာသူတို့မွေကြိုက်ခံရတဲ့ခါဖျားသခင်ကဘာလုပ်ပေးတယ်လဲဂျေးဝါမွေရုပ်လုပ်ပေးတယ်ဆိုတော့ခုမိသားစုတွေကျွန်တော်တို့ မွေကိုက်ခံရတဲ့အခါမှာတောင်းတဲ့တောင်ဟာနေကမွေနာသွားတာဦးနေကမွေနာသွားတော့မွေကနင်းနောက်လိုက်လာတော့ငါကဘာထပ်ကြိုက်တယ်အဲဆာစပင်ပေါ်အဲ့လိုတောင်းတဲ့တောင်ပြစ်တင်နေဟာနီးမင်းနဲ့အော်မင်းနဲ့အဲ့ဒါတွေပြောနေဖို့မဟုတ်ဘူးမွေကိုက်ခံရပြီဆိုရင်မိသားစုအချင်းချင်းဘာပြောဖို့ပဲရှိလဲအဲ့ဒီမောရှိထောင်ထားတဲ့ကြိတ်လိုက်ဟိုမှာကြိတ်ဟိုမှာကြိတ်ဆိုမိသားစုအကုန်လုံးအဲ့ဒီအယုတ်က
Tony Lagame, Digni Chinaro, the Yeshu, who did the cha cha, chi, mien, mitas, people, yachi. A co mienaria, what do you? Mina, Yeshu, chimuans, yari, mien lame. Tabe, Yeshu, machi, and or pavem, yemless, a pico, emmy, a pittance, yari, wemme, go tas mucin, a pittance, ya, go yau chau chi, and a pittance, ya, go mima, chi, and le, a pittance, yane, bidwame. Tame, chinaro. Okay. Not Kuga. Sing together. General Love song, pitching a pupsy, some to do so java. Eddie Gane, Mark the card. When you hear the chin, you will let you know, do so java pity. The chair to do so ဒါကြောင့်လဲကျွန်တော်ဒီနေ့မှာကိုခုဆဲကိုတီးခိုင်းပြီးတော့ဖူးပွင့်ကိုဆုခိုင်းတာဖြစ်တယ်เนาะနားထောင်လို့ကောင်းပါသလားနားထောင်လို့ကောင်းအောင်နေမကဘူးเนาะအရာရာတိုင်းကိုရောရဲ့ကျေးဇူးတော်အရာရာတိုင်းကိုရောရဲ့မျက်မှောက်တော်ဒီစကားအရန်အတိတ်ပဲရှိတယ်ဒါနဲ့အားလုံးကိုတိုက်တွန်းနှိုးဆော်အားပေးသွားတာဖြစ်တယ်အဲ့တော့ကျွန်တော်အားပေးခြင်းနဲ့ဇနီးမောင်နှံတွေကစပါတယ်အမြန်တူဖို့အရေးကြီးပါတယ်အမ
ပြီးရင်အတူတူသချင်းဆိုဖို့အရေးကြီးပါတယ်ကျွန်တော်နောက်နေ့တွေကြားလို့ရှိရင်အချိန်ရရင်အိမ်တွေမှာလာချောင်းပြီးနားထောင်ပါမယ်လို့နော်ခရစ်မတ်ကြာရင်လည်းမိသားစုသချင်းတွေကျွန်တော်တို့ဆိုကြတာပေါ့နော်โอเคနောက်တစ်ခုကတော့ ကျွန်တော်မေးပါမယ်စိတ်ထဲရနေပဲဖြေပါကျွန်တော်အခုမိသားစုအတူတူသချင်းဆိုသလားမမေးတော့ဘူးမိသားစုအတူတူဆူတောင်းသလားမမေးတော့ဘူးကျွန်တော်တို့ဒီလောက်မကတော့ဘူးကျွန်တော်မေးမယ်မိသားစုအတူတူကျန်းစာလေ့လာပါသလားအဲ့ဒါအရေးကြီးပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့မိသားစုအတူတူကျန်းစာလေ့လာကြရအောင်ဒါအရေးကြီးတယ်ကျွန်တော်တို့ ကျွန်စာနားလည်မှုမှာအားနေရင်မှတ်ထားပါဖရာသခင်ကိုတောင်နားမလည်ဘူးဆိုလို့ရှိရင်ကိုယ့်ကိုယ်ကိုယ်လည်းနားလည်မှာမဟုတ်ဘူးကိုယ်နဲ့ဆက်ဆိုင်သောသူကိုလည်းနားလည်မှာမဟုတ်ဘူးအခုကျွန်တော်ပြောမယ်ဖရာသခင်ကိုစိန်လုံးကျွဲ့မဲ့ချစ်ခြင်းနဲ့ကိုယ်နဲ့ဆက်ဆိုင်သောသူကိုယ်နဲ့မြတ်ချစ်ခြင်းဘယ်ဟာကအရင်လာလဲဘယ်ဟာအရင်လာလဲဖရာသခင်ကိုစိန်လုံးကျွဲ့မဲ့ချစ်ခြင်းအရင်
ဖျားသခင်ကိုတကယ်ချစ်နိုင်မို့အတွက်ပါလို့လဲဆိုရင်ဖျားသခင်နဲ့ဆိုင်တဲ့အကြောင်းအရာတွေကိုကနားလေဖို့ရည်ကြီးတယ်အဲ့တော့ဖျားသခင်နဲ့ဆိုင်တဲ့အကြောင်းအရာတွေကိုနားလေဖို့အတွက်ဘယ်မှာရေးထားပြီလဲကျမ်းစာမှာရေးထားပြီတယ်ကျွန်တော်ကလေးတယောက်ရဲ့မွေးနေ့ကိုရောက်ပါတယ်ကျွန်တော်တင်းတော်ထက်ရအဲ့ဒီကလေး 10 commandments go alut so nai ne lu let thon ba lu pyo do jesus do chang tiao ma ma shi ba wei ni da mae a ri the ma ayan wan da sia kaung da ga do ke chan sa au shi yin yu ke so do chano ma tin na khle tiao ga chet chin twa pye yu la bi do a ri pinyat do sai ba be ma shi le so do tu wa ta kha le hlan bi do sha twei bi phat pya အဲ့တော့အဲ့ဒီကလေးတွေကိုကျွန်တော်ပြောထားပါတယ်နောက်တစ်ခါသားတို့ကိုတွေ့ရင်ပြင်းရတော့ဆယ်ပါအလွတ်ရလားမရလားမင်းတို့ကိုမေးမယ်လို့မင်းတို့မင်းတို့မရဘူးဆိုရင်မင်းတို့ကိုဘာမှမလုပ်ဘူးမင်းတို့မိဘတွေကိုရိုက်မယ်လို့ပြောထားပါတယ်เนาะအဲ့တော့အခုကျွန်တော်ပြောချင်တာကဘာလဲညီကောင်မောင်တို့ကပို့လို့မရဘူးเนาะဒီမိသားစုကစံစာလိမ့်လာတဲ့မိသားစုဖြစ်ဖို့အရေးကြီးတယ် ဒီတော့မှကျွန်တော်တို့ကအရာရာကိုနားလည်သဘောပေါက်ပြီးတော့เนาะ stay together ရဲ့အနှစ်သာရကိုသွားမှာဖြစ်တယ်။โอเคစလိုက်မပြောင်းခင်အလွတ်လဲရသွားအောင်เนาะ stay together ဆိုတဲ့စုစည်းမှုနဲ့ပတ်သက်တဲ့စကားလုံးသုံးလုံးပြန်ပြောအောင်ဗာလဲဆိုတော့ see together sing together study together လက်တွေ့လုပ်ဖို့ဘုရားသခင်နှိုးဆော်လိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်။နောက်တစ်လုံးကတော့
swekamu, stick together. No? Jano, you know what? But do so let the shame with you. Pay a soda so let it on my mummy dog. The bone low lamb of mummy. Tame jano, the chong way mummy. Ella Palace, gone a gatare, gone a gatare, gone a gatare, darbage no mummy. No? No? Who the champion yashinero, tell him, but do so a lamb with you, better one lamb with you. No? Okay, jano mummy the salaria pale. Hello, connect katara so pisin ku connect katai ba phile la stick together phit de not so much no ho ba pyo le so lo shin jano ten ne ma ma bu so yin twet twet sin no robert do ba ne kat tha le na so ye shi de mi ta su phit de no okay so tu ro mingla saung dong ga ko robert ne ma twet twet mingla saung dong ga sia tiao ga tia ho de na ari sia ga ba ho de le so yin yiku tin yong ji jin myo len jin chi chin so yong ji jin ga glue phit de de no tiao na tiao yong ji de so ra mi ta su ma tiao na tiao ma yong no bu so yin a ra pyatana be no pi lo tiao na tiao myo len mo yee ji de a ra le naw tha glue de khu a myo len jin yong ji jin myo len jin a ra pi lo ma naw song de khu a ba le a ra ga raw super glue de No, ero super glue so adibe ya ba le. Pyan khwa lo ma ya raw u, no? Ma yong yin thwe thwe ne robot ko twa khwa ji. Khwa lo ya la? Ya. Balaw yan phit phit khwa lo ko ma ya u. Akhu chan pya pya chan. Da chaw ma lo, era ga sani maung na mae ma hou. Miba ne tazami be moho. Digane atendo rema payate ha be de payat king midaroha super glupide. Erajan swekan. Tajo can u yungi du reale. But lauti don't tens up your lesson. Crean ni unyese, yoma egriti a crean ni unyese, nyese, nyese, no sonja of babioso. Menyese nero, the matapia nero, naro drogo nyese in tapia yene, naro when name piepiro, drua or drogoni. ตุเยกองนี่ปูပြီးတော့တိုးပွားလာမယ်တဲ့မငင်းစဲနေတော့ဘာဖြစ်လို့သူတို့သွားပြက်စီမလဲသူတို့ကလေငါတို့ထက်အများကြီးကောင်းနေတယ်သူတို့ကတယောက်နဲ့တယောက်လဲအယံကူညီတယ်တယောက်နဲ့တယောက်ဒါကြောင့်မလို့ယောမမာတဲ့ယောမမာအယံချမ်းသာတဲ့တထေးတွေရှိတယ်အယံစင်ရဲတဲ့တထောင်းစားတွေရှိတယ်ဒါပေမဲ့ခရိယန်နေမှာအယံချမ်းသာတဲ့တထေးဆိုတာမရှိဘူးတထောင်းစားလဲတယောက်မှမရှိဘူးသူတို့ကတယောက်နဲ့တယောက်တကယ်ဥစ္စာဝေမြား
ตรุเตี่ยวเนี่ยเตี่ยวบลาวฉิดตะเลยสู้ยินเนี่ยต้วยตองไม่ต้วยได้อูตี้ตองไม่ตีอูไม่ตีกันกระเดะจะโจวี้ฉิดทาไปบีเดจนเราอะคุญาๆเตี่ยวเนี่ยเตี่ยวต้วยพี่รอฉิดจ่าได้หาမျိုးမဟုတ်ဘူးเนาะအแท้မှာต้วยရစကားပြောတာမဟုတ်ဘူးဝิญญဏဝစကားပြောပြီးဆွဲကပ်ပြီးချင်းနေတဲ့ချစ်ချင်းမျိုးဖြစ်တယ်လို့အဲ့ဒါကိုပြောခြင်းတယ်အဲ့တော့အခုအဲ့ဒီဆွဲကပ်မှုเนี่ยပတ်သက်ရင်လဲ serve together. ဆွဲကနေကျွန်တော်ပြောပြမယ်လူတွေအားတကယ်တယောက်နဲ့တယောက်ဆွဲကလာမဆွဲကလာဆိုတာတစ်ခုခုလုံးကြည့်အဲ့ဒီမှာကောင်းတယ်ပေါ့အခုကျွန်တော်တို့ဒီမှာတွေ့ရတဲ့ပန်းအိုးကလေးဒါဘသူပန်းအိုးလို့ထင်လဲเนาะအန်ဒီဂျန် သူတို့အန်ဒီဂျန်ပဲပြောတော့ငါကြတော့အထက်မပြောကြဘူးเนาะဆိုတော့ဒါကျွန်တော်တင်တကအလဲမှာတင်ထားတာတရားဟောခြင်းလို့ကျွန်တော်တို့လင်မယားနှစ်ယောက်လေဒီပန်းအိုးထိုးတာတော့မှတော်တော်ကိုအစီမပြေဘူးเนาะဒါပေမဲ့လေဆွဲကမှုရှိတယ်သူနဲ့ကျွန်တော်လည်းလုံး idea မတူအကြံလုံးဝမတူဒါပေမဲ့ဘာပဲဖြစ်ဖြစ်အဲ့ဒီပန်းအိုးဖြစ်လာတဲ့အထိအကောင့်ထဲပေါ်ပေးတယ်ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတယ်အဲ့တော့အခုကျွန်တော်တို့တွေကလေတကယ်ကိုတယောက်နဲ့တယောက်တကယ်ချစ်လားမချစ်လားဆိုတာအတူတူအလုံးလုံးကြည့်မှသိတာ
And a thin also a day we have a to-do, down at your a sea can be a low song, be at a queen, yashi, jim, jete, and a sub together. Sweka navy, so a day be a lekana, papa, so down at your a sea can navy. But do up a do, palo pita, but do up a do, palo pita, so a sea can jin shide. The nation of Winla Dama toilet, you know, who now my tioga, Matayani, eh? Now, but do so I can on my pio. Eri Lunago, 2 year a kunu, Lore, Lua Yautuare. ยောက်ตัวได้ครั้งจ้ะตัวเลิกไปนี่เล็กก็สะไกปิ๊ดเตยติฉะๆไหนไปนี่แหละอย่างอจ้อปี่แหละอัญญ์ปี่แหละบดุสว่าจนเราไม่เปียวกูอ่ะกูช่าน้อมมาเนาะสรุปอะคู่จนเราเปียวจินน่ะก็เตี่ยวเนี่ยเตี่ยวเซิร์ฟโหลดเดอะคู่ญีไปเดอะไอ้ห่าก็สวยกัดหมู่เยเลขณะผิดโอเคนอกตะคู่ก็จ้ะรอแชร์ทูเกเธอร์เนาะ ဥစ္စာဝင်ကအခုဒီတကယ်ကိုတောင်းတဲ့တယောက်ဆွဲကတ်တဲ့အနေထားကိုရောက်လာတယ်ဆိုရက်လက္ခဏာကဥစ္စာဝင်မြကျွန်တော်တို့ချက်တကောင်ရရင်ကိုကတချမ်းစားမယ်ကိုနဲ့ဆက်ဆံတဲ့သူကိုတချမ်းပေးလိုက်မယ်เนาะတကယ်လို့ကိုနဲ့ဆက်ဆံတဲ့သူကနှစ်ယောက်ဖြစ်လာရင် ကျွန်တော်ပြောချင်တာကဒီကြက်တကောင်လောက်ကနေစတာမဟုတ်ဘူးဝေမျှခြင်းအချိန်ဝေမျှခြင်းဆိုတော့ဝေမျှခြင်းနေအများကြီးရှိတယ်เนาะဝေမျှခြင်းဟာတကယ်တော့ဆွဲကတ်ခြင်းလက္ခဏာနောက်တစ်ခုဖြစ်တယ်နောက်တစ်ခုကတော့ sorrow together အတူတူဝမ်းနေခြင်းเนาะအတူတူဝမ်းနေခြင်းလောကကိုဘာဖြစ်လို့လောကလို့ခေါ်လဲလောတဲ့လူက Law ni de, ai cai mak ada luah, kan? Ada cang law kalu korai, no? Biar jarak, belau mana lelom beti. Tapi cime soin luar ya, hau de. Tukar hau de luah, ya, one de luah, one ngore luah ngoh. Di bawah apa pun ni le? Tapi lo kongpo, tapi lo pion ni de usaha si de. Ero, ati bega, hubega one je, di bawah gua melau, di bawah gua mnyau cian le, hubega gua melau. Tapi chance apa orang one de luah ni adu balom le? One me, one tara luna two, one tame, eri we miaje. So, swekam we lekanaga, lutia, or go one any de kesago, yem puem be do topio nine laude and eat ayo be so eh, era sweka be so re a day be pite. That's how to get a gelu swekam machine. Di canoe tenorima. Canoe tenorima, general rulau, person lemashi, general rulau, nibinia lemashi, general rulau, no. Matongajau, Tabime Pashile swing, Sweka Musure, Chichimjata, Shire to Turoma, Wimia Musura, Shire to Eddie Kika, Dikilu, Akakapia City in Yaimalu, Eddie Kika, Dikilu, Depression City in Yaimalu, no Akua, Depression She and Gong Shidulu, Balulu, Ponsamu, Thiramla, Pressaria, Mianiro, Sobiono, Eddie Haria, Chichimjata, Wimia Mu, Nejin, Lekana, Pites, or Toya. Okay, yeah, Bobby. Let's all together. Okay, slide my pyong game. Jano di jambai gu pyong me. Korean ni teya me liga benetil eh? Korean ni teya me liga benetil eh? Liga na me yaw da toro jau kwa jia la, no? Benetil eh? Okay. Yong ji jen nai tila gu lagao. Tila nai pinya gu lagao. ปัญญาไหนกามกုံชุบตีจင်းကိုလကောင်းกามกုံชุบตีจင်းไหนตีခံจင်းကိုလကောင်းตีခံจင်းไหนဖျားဝဲကိုပြုတ်ရေးမွေးလော်จင်းကိုလကောင်းမွေးလော်จင်းไหนညီအကိုဆုံမဲ့จင်းကိုလကောင်းညီကိုဆုံမဲ့ခြင်းไหนဒီထဲမှာပြောနိုင်တဲ့လူတွေတော်တော်များရှိတယ်အားလုံးမပြောနိုင်တာဘာဖြစ်လို့လဲဆိုတော့မျှဝေခြင်းနဲလို့ဖြစ်တယ်เนาะအဲ့တော့အခုဘယ်နှစ်ထည့်လဲ ရှစ်ထစ်အခုကျွန်တော်တို့ဘယ်အထစ်ကိုရောက်နေပြီလဲเนาะဟိုးအပေါ်အောင်ချစ်ချင်းမေတ္တာဆိုတာကိုကြီးကြီးကျယ်ကျယ်သွားလှမ်းပြီးအရင်မချိတ်နဲ့အရင်စအမှာပါလဲယုံကြည်ခြင်းတီလာပညာကာမဂုဏ်ချုပ်တီးခြင်းတီးခံခြင်းဖျားဝန်းနိုင်မွေလျော်ခြင်းအဲ့ဒါတွေကြော်ဖြတ်ပြီးမှအဲ့ဒီ၆ထစ်ကြော်ဖြတ်ပြီးမှညီအကိုစုံမဲ့ခြင်းညီအကိုစုံမဲ့ခြင်းဆိုတာအတိတ်ပဲရပါလဲဟာ
ไอ้ส่งแม้แต่สวยติเปะตะแกกูฉิดอ่ะจนเราจี้เนี่ยเนาะอะตีนเราแท้มาจนเราเปล่าล่ะหมั่นตั้วยินแล้วคว่นหลบอ่ะหมาตั้วยินแล้วคว่นหลบอ่ะบาไปผิดๆคว่นหลบอ่ะคว่นไม่หลบหน่ายยินแล้วคว่นหลบอ่ะเนาะจนเราเปล่าจินเนี่ยจนเราอะตีนเรามาเลยคลีดิเลยเตี่ยวเนี่ยเดียวอะคู่โควิดด้วยมามาต่วยอ่ะเราตรุบาผิดเลยอะยันต่วยจินน่ะคลีดิอ่ะ အတွေ့အရင်သူတို့ပြောလို့အရန်ကလေးတောင်အရန်တွေ့ကျင်တာကျွန်တော်လူကြီးတွေရောအရန်ကိုကြားထားပါရပါပြီနော်အဲ့ဒီတစ်ချင်းလေးပဲမှတ်ထားပါကော်နက်ကတ်ထားတယ်ကော်နက်ကတ်ထားတယ်ဒါလေးမှတ်ထားရင်ရပါပြီနော်โอเคကဲအဲ့တော့စကားသုံးလုံးပြန်ပြောမယ် ဟုတ်ပြီအဲ့ဒါမတိုင်ခင်စလိုက်ရဲ့အသုံးအကိုပြန်ပြောပါဦးစီးတူဂေသာစင်းတူဂေသာစတဒီတူဂေသာအော်မဆိုးဘူးโอเคကဲနောက်ဆုံးတစ်လိုက်သွားမယ်ဆွမ်းဆောင်မှုစထရောင်းတူဂေသာယောဟန် 14ပါထိုးထက်တာ၍ကြီးသောမှုတို့ကိုလည်းဆိုသခင်ယေရှုကပြောတယ်ငါ့ကိုယုံကြည်တဲ့လူတွေအားတဲ့ငါပြုတဲ့အမှုကိုပြုလိုက်မယ်တယောက်ချင်းပြောတာမဟုတ်ဘူးအဲ့ဒါတွေမကဘူးတဲ့အဲ့ဒီထက်ပိုပြီးကြီးတဲ့အမှုတွေကိုတောင်မှပြုလိုက်အောင်ပဲတဲ့အဲ့ဒါတယောက်ချင်းပြောတာမဟုတ်ဘူးဘာပြောဆိုသခင်ယေရှုကသူသိတယ်သူအသေးခံခြင်းအဖြစ်အသင်းတော်ဆိုပေါ်လာမယ်ဆိုသူသိတယ်အသင်းတော်ပေါ်လာတဲ
တွေလုံနိုင်လိမ့်မယ်လို့ပြောထားပါတယ် strong together အခုကျွန်တော်တို့စွမ်းဆောင်နိုင်ဖို့အတွက်တယောက်အားနဲ့မရဘူးကျွန်တော်တို့အများစုပေါင်းပေးထားတာဟာဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်တယ်ဆိုမိသားစုဆိုတာအစုလိုက်ဆိုရင်အများကြီးပို့ပြီးတော့စွမ်းဆောင်နိုင်တယ်เนาะဆိုအခုဥမာတစ်ခုပြောမယ်ကိုဆိုင်မန်ကသူသာသနာပြုခဲ့တဲ့နေရာဖြစ်တဲ့အတွက်သူကအရန်ကိုရောက်ဆကတဲ့ကအဲ့နေရာလေးကိုသူကသာသနာအတွက်အကူအညီပေးခြင်းမဟုတ်ဘူးเนาะတယောက်တည်းမလုပ်နဲ့ကိုလှုပ်ခြင်းတဲ့အရာတစ်ခုကိုမလုပ်နဲ့အားလုံးစုပြီးတော့အသင်းတော်အနေနဲ့ပဲလုပ်မယ်လှုပ်ခြင်းတဲ့စိတ်တွေကိုလည်းအသင်းတော်တွေပဲထည့်အောင်เนาะလှုပ်နိုင်တဲ့စွမ်းအားတွေကိုလည်းအသင်းတော်တွေပဲထည့်အောင်အခုကျွန်တော်တို့ဘာဖြစ်လဲဆိုရင်ဒီကနေ့မာနကပါလုတ်ထားတယ်လဲဆိုရင်ကျွန်တော်တို့ဇာတိစိတ်တရားမစုစည်းကြဘူးအယံပြန့်အသင်းတော်နဲ့ပတ်သက်ရင်ကျွန်တော်တို့စုစည်းမှုအားနည်းတယ်အသင်းတော်ထက်တခြားအရာကိုပို့ပြီးတော့ဆွဲလန်းတယ်အသင်းတော်နဲ့တခြားအရာကိုပို့ပြီးဦးစားပေးတယ်အဲ့ဒီချိန်မှာကျွန်တော်တို့ရဲ့လှုပ်နိုင်တဲ့စွမ်းရည်တွေဟာတဖြည်းဖြည်းကျသွားတယ်ဆိုတော့တွေ့ရတယ်ကဲကျွန်တော်မေးပါရစေဒီနေ့မနေ့9နာရီမှာအတင်းတော်မှာတာဝန်ရှိတဲ့လူတွေပဲသွားလဲသိလားနော်သိကျင်ပြီးမှကိုပေါ့တို့ကိုအောတို့အသေးစိတ်မေးကြည့်ဖះเจ้าအတွက်အဆောက်အဦတစ်ခုသွားကြည့်တယ်ဘယ်လောက်လဲသိလား 1.3 million အဲ့တော့ကိုပြန်ပြီးတော့ဆက်ပြီးတော့ကျွန်တော်တို့နည်းနည်းပြင်စရာရှိတာတွေပြင်လိုက်ရင်ဘယ်လောက်ထိကုန်သွားနိုင်လဲ 1.8 million လောက်ထိကုန်သွားနိုင်တယ်အဲ့ဒါကျွန်တော်တို့လုံနိုင်မလားမလုံနိုင်ဘူးလားလုံနိုင်မလားမလုံနိုင်ဘူးလားကျွန်တော်တို့တယောက်ချင်းလုံနိုင်လားမလုံနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့အားလုံးစုပြီးတော့လုံနိုင်လားမလုံနိုင်ဘူးလားအာမင်ကဲစကားသုံးလုံးပါလဲ stand ရပ်တည်ပါ stand together เนาะအခုကျွန်တော်တို့ကအသင်းတော်အပေါ်မှာမရပ်တည်ဘူးအသင်းတော်အတွက်မရပ်တည်ဘူးဆိုရင်အသင်းတော်ရဲ့တန်ဖိုးကိုကျွန်တော်တို့အသက်တာမှာခံစားမှာမဟုတ်ဘူးဒါရပ်တည်စေချင်တယ် stand အသင်းတော်နဲ့ပတ်သက်ရင်ကိစ္စမရှိဘူးအသင်းတော်မှာအားနည်းချက်တွေအများကြီးရှိတယ်ကျွန်တော်မိသားစုဆိုရင်လည်းရပ်တည်ပါကိုယ့်မိသားစုမှာကိုယ့်အားနည်းချက်တွေအများရှိကိုယ့်ခင်မွန်းတယ်မှာအားနည်းချက်တွေဘလောက်ရှိရှိကိုယ်စနေတယ်မှာအားနေချက်တွေဘလောက်ရှိရှိနော်ကိုယ့်ရဲ့သားသမီးတွေမှာအားနေချက်ဘလောက်ရှိရှိရပ်တည်ဖို့အရေးကြီးတယ်ရပ်တည်ပေးပါ stand လုပ်ပေးပါနော်ရပ်တည်ဖို့အရေးကြီးတယ်နောက်တစ်ခုက struggle together အ
အခုကျွန်တော်တို့ခက်တယ်ဆိုတော့အရာတွေကဘာမှမဟုတ်ဘူးကံအူးတင်းတော်တွေမှာအခက်အခဲတွေအများကြီးကြုံတွေ့ခဲ့တယ်ဒါပေမဲ့အဲ့ဒါတွေအားလုံးကိုစထရဂယ်လုပ်သွားတယ်เนาะဆိုတော့တကယ်ပဲရုန်းကန်လှုပ်ရှားသွားတယ်စထရဂယ်တူဂေဒါအဲ့ဒါရည်ကြီးတယ်နောက်ဆုံးတစ်လုံးကစထရိုက်တူဂေဒါစထရိုက်ဆိုတာကြတော့တကယ်ကိုကြိုးစားစွမ်းဆောင်တာเนาะအခုကျွန်တော်ပြောမယ်ခု ကျွန်တော်တို့အတင်းတော်မှာ volunteer အတွက်အထူးလိုအပ်လာတဲ့ကန္တာတစ်ခုရှိတယ်အဲ့ဒါပါလေသိလားစန်ဒေးစကူးဆီယာမတွေကဲအတင်းတော်မှာကျွန်တော်တို့ဘယ်လောက်စိတ်ဝင်စားလဲမေးကြည့်အောင်စန်ဒေးစကူးဆီယာမဘယ်နှစ်ယောက်ရှိလဲဘယ်နှစ်ယောက်နားမလဲဆိုတာကျွန်တော်မပြောတော့ဘူး ပဲနေအောင်နားမထင်လဲเนาะဟိုကိစ္စမရှိဘူးဘာမှမျက်နှာမပြက်နဲ့เนาะ၅ယောက်နားမယ်โอเคเนาะ၅ယောက်နားမယ်ဆိုကျွန်တော်တို့ကလေးတွေကိုတမတရားသင်ပေးမယ်ဆရာမလိုလားမလိုဘူးလားလိုတယ်ဒါပေမဲ့အခုကျွန်တော်တို့ကျွန်တော်အားပေးခြင်းနဲ့အခုကျွန်တော်တို့ကလေးတွေကိုတောင်းလျှောက်သင်ခဲ့တဲ့သူတွေအားလုံးအတွက်ကျွန်တော်တို့လက်ခုပ်တီးပြီးကျေးဇူးတော်ချီးမွမ်းရအောင်ကလေးတွေကိုသင်ပေးခဲ့တဲ့သူ အဲ့ဒီဆီယာမတွေကဘာလုပ်ခဲ့တယ်လဲဆိုခလေးတွေရဲ့ဝิญဉေရေးအတွက်သူတို့ဘာလုပ်ခဲ့လဲ stand together ယက်တည်ခဲ့တာနော်ပြီးရင်မလွယ်ဘူးနော်ခက်ခဲတယ်နော်အခက်ခဲများရှိရဲ့အဲ့ဒါတွေကိုလေ struggle together လုပ်ခဲ့ကြတာနော်ကျွန်တော်တို့တယောက်နဲ့တယောက်လဲတန်ဖိုးထားပြီးမြင်တတ်ဖို့အရေးကြီးပါတယ်လို့နော်အဲ့ဒါပြီးရင်ဒါတွေမကောက်ဘူးနော်အရန်ခက်တယ်မခက်တဲ့ကြားတွေနဲ့မရရအောင်လုပ်ခဲ့ကြတာပါ strive together ဖြစ်တယ်လို့အဲ့အတွက်ကွန်ဖျူရှင်လေအဲ့ဒါကြောင့်မို့လို့အခုကျွန်တော်ကျွန်တော်တို့အခုပြဿနာမှာပါရှိလဲဆိုရင်ဟာငါတော့အတင်းတော်စီစဉ်နေမှာတချို့တွေရှိတယ်ဘသူကမဝေဖန်ဘူးဘသူကမအပြစ်မတင်ဘူးဘသူကမကောင်းချောင်းမှမပြောဘူးတိတ်ကောင်းတယ်ဘာဖြစ်လို့လဲဘသူနဲ့မှမသိဘူးသူကဘသူနဲ့မှလည်းမခင်ဘူးเนาะဆိုတော့ကောင်းတယ် ဒါပေမဲ့တစ်ဖက်မှာအားနေသွားပြန်တယ်အဲ့တော့ဘုရားသခင်လိုချင်တာကဘာလို့ဆိုအရန်ရင်နှီးပြီးအရန်ခင်ပြီးတော့မှအရန်အကူအညီပေးပြီးကိစ္စမရှိဘူးဟဲ့เนาะကျွန်တော်တို့ဆန်ဒေးစကူးဆီယာမတွေဒါတက္ကန္တတစ်ခုပဲကျွန်တော်ပြောသေးတာเนาะ ministry အသီးသီးမှာအခက်အခဲတွေရှိကြတယ်ကဲဆန်ဒေးစကူးဆီယာမတွေဟုတ်ပြီဘသူနားမလဲကိစ္စမရှိဘူးအေးဆီယာမနားမယ်ဆိုရင်အဲ့ဒီနေရာမှာကျွန်တော်ဝင်မယ်ကျမဝင်ပေးမယ်ဆိုတဲ့စိတ်စေတနာဖခင်ကမနှိုးဆော်ဘူးလားဒါတွေအရေးကြီးတယ် အဲ့တော့ညီကောင်မောင်တို့အတင်းတော်တစ်ခုဆိုတာယက်တီနိုင်ဖို့အတွက်ရှေ့ဆက်ပြီးအနာဂတ်ကိုရှောက်လန်းဖို့အတွက်လည်းအခက်အခဲတွေအများကြီးရှိတယ်ဒါပေမဲ့ strive လုပ်နေတယ်ဒါပေမဲ့အရေးကြီးတာကျွန်တော်တို့အားလုံးကလည်းအဲ့ဒီ stand တို့ struggle တို့ strive တို့ရဲ့နောက်မှာပါလာမယ့်စကလုံးကပါလဲ together เนาะကျွန်တော်ညီကောင်ချုပ်မယ် together ဆိုတဲ့စကလုံးရဲ့အတိတ်ဘယ်ဟာပါလဲအတူတူဟုတ်တယ် together ကျွန်တော်ဗမာနာနဲ့နားထောင်ကြည့်တယ် together ဘာ together လဲ ဖခင်သားသမီးဖြစ်တာချင်း together သားပဲဒါလေးနဲ့ကျွန်တော်တို့ဆင်ခြင်ကြရအောင်ဟုတ်ပြီနောက်ဆုံး slide မပြောင်းခင် S 3လုံးပြန်ပြောရအောင် stand together struggle together strive together เนาะရပါပြီ မိသားစုတွေကိုကြည်ပြီးတော့သခင်ယေရှုကြည်ပြီးဝမ်းနဲ့တဲ့မိသားစုတွေမဖြစ်ပါစေနဲ့သခင်ယေရှုဝမ်းမြောက်တဲ့မိသားစုတွေအသင်းတော်ကိုကြည်ပြီးသခင်ယေရှုဝမ်းနဲ့တဲ့အသင်းတော်မဟုတ်ဘဲနဲ့သခင်ယေရှုတွေဝမ်းမြောက်တဲ့အသင်းတော်ဖြစ်ကြရအောင်လို့နော်โอเคကျွန်တော်တို့အတူတကွာသခြင်းလေးနဲ့သီဆိုရင်းနဲ့ဒီနေ့နှုတ်ကပတ်တော်မှာခံယူလေအသက်တာမြောက်ကိုပြန်လဲပြီးတော့ဆက်ကဆင်ခြင်ကျွန်
Now, some of the mother's chain lay to the soldier.